Oh ya begini. Kita main bu begui. Bila bu ya. Oh, melayu. Kong kong, mi thadi ni. Kong ni betau tai thake bi. Thake ni, tamu mama ni, kong mana ni? Pare, pare, dali. Hello. Kong kong, benda ni ni. เฮ้ยยาวยาวไปทำไมเอาผัวอะไรไม่รู้ไอ้ที่ไปเลยปัตมาบุยจะบุยเร็วกองกองบ้านนี่น่าท้องยาวไปยี่ยาวไปกันนะเฮ้ยเอาไปยาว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 ไปย
ရတယ်ရတယ်သုံးတော့ရပြီရပြီရှိပဲဒါပဲဒါပဲဟောင်းပါတယ်အဲ့ဒီတိတ်မပိုက်ဘူးဆိုင်းလိုက်ရတယ်ခေတသားကြီးဘက်ကတော့ခြေတွေတက်နေတယ်ဗျာနော်အဲ့ဘယ်နဲ့လေးယူဖို့လဲညီကောင်းသားကြီးဘယ်လောက်စားဒီမှာကြောင်းတက်တယ်ရတူးတလုံးထုတ်တာပြီတသားကြီးဒါပဲဗောခေမောင်းဝမ်းအောပါရှိပဲ။အောင်စပစ်ပြန်တော့ဝမ်းအောပါ။မာနေထားပြီ။သာသာကြီး။အောင်မာနေဝမ်းအောပါပဲ။ပထမပွဲတပွဲလေးဟိုမှာကောင်းကောင်းပန်းနေ2000ရပြီနော်ပထမပွဲတပွဲလေးဟိုမှာအောင်အောင်ဘက်ကနေပြီးတော့2000ရပြီညီဆောင်းထုတ်ပဲရှိအဲအတဖိုင်ပို့လို့ညီရပါစီစောတန်တန်ဝင်တော့စီစောပြေးချင်းပဲကဲ Hello ဘောဒီကောင်းကောင်းနှစ်ပွဲ9000ဟောဘောဒီကခဏလေးနော်ကောင်းကောင်းနှစ်ပွဲ9000နှစ်ပွဲ9000တော့ရှိမယ်ကိုရံကောင်ဘက်ယူမယ်ဆိုရင်ညီနှစ်ပွဲ9000ရမယ်ယူမလားညီကကိုရံကောင်ဘက်ကကိုရံကောင်ဘက်ကဘယ်ရတော့ဩအဲ့ဒါဆိုရင်ပြောင်းသွားပြန်ပြီပေါ့အဲ့ဒါဆိုနေရုံခဏလေးရတယ်မာတင်ထားပြီဘရော့ပုံထားခဲ့တယ်နှစ်ပွဲ1000ရမယ်ဗောဒီโอเคโอเคညာကလေးညီရံမယ်အေးညီလေးဟာအေးအေးညီလေးနှစ်ပွဲပေါင်း9000ရပြီနော်ဟွာကောင်းကောင်းဘက်ကနေပထမပွဲအေးဟုတ်ပါနှစ်ပွဲပေါင်းတော့ sorry မေးလို့ဟုတ်တယ်ဒီရောကောင်းကောင်းဘက်ကနေနှစ်ပွဲပေါင်း9000ရပြီနော်ဆက်ထုတ်ပါဆက်လာငယ်လို့ဆက်လို့ပါဆက်ချင်း6000အဲဘောစီကောင်းကောင်းဘက်ကနေနှစ်ပွဲပေါင်း9000ရပြီနော်ရှိတာဘောရံကောင်ဘောစီနှစ်ပွဲပေါင်း1000ထပ်တိုးရထားတယ်နော်ခက်နေတန်းပွဲခက်နေတန်းပဲနော်ကဲအမတ်ကတော့2 over ဟာဖြစ်တာတော့လို့ရှိရနေတရေ6နဲ့လားမသိဘူးအေးညီလေးပြောခန့်နေခေါင်းပေါ်ကြဝင်းငါအောင်အေးပြောညီလေးအောင်အောင်ပါ2လီအေးနေဟောအဲ့ဒါတော့ဖောက်ကြည့်အောင်ခဏလေပထမပွဲအောင်အောင်ဘက်ကနေ2000ရပြီနော်ညီ
ထမပွဲကောင်းကောင်းပွဲနေ2000ရပြီလေ။မင်းဟာလူပင်းစင်းပြောက်သွားပြီ။အဲ့ဒါဘလို့ဖြစ်လဲ။အိုးဒီလူတယောက်ဟာလိုက်ရှိရဖြစ်ဖြစ်ရှောင်းတယ်။လိုက်ထဲကြီးတဲ့လူတွေဟိုမှာအိမ်မဆိုးမအောင်လုပ်။မလုံးကြီးဒီကူးစက်ကိုလမ်းကြားတော့မှာအဲခဏလေးရတယ်ဒီစက်ကိုလည်းကိုကြီးကလည်းပြင်းပြတော့ခင်ရတယ်ဒုက္ခရှင်ဘာရှိပါဆိုင်ချက်ချတာအပင်ကိုစိုင်တိုင်းတော့ဖြစ်ရကဲအမှတ်ကတော့ကျွန်တော်တို့တရားယူပါဟုတ်တော့ရင်လေးမာနေထားပြီးအောင်းအောင်းကန်ထားတယ်ကောင်းကောင်းပြီးသွားပြီကဲချစ်စားမဖောင်းသွားခဲ့တာဖြစ်တဲ့တော့ဝမ်းအောပါပဲအော်ဒူအော်ပါနော်ကျွန်တော်အမှတ်ကတော့ကဲထူးပြောရမယ်ဒူအော်ပါဗျအောင်အောင်စားပြီးထိုးထားပြီးချစ်စားမတို့လုံးထုတ်ထားတယ်ကောင်းကောင်းမနေထားပြီးကြံနေခဲ့တယ်တတကြီးဝေးသွားတာဖြစ်တဲ့တော့3 2ပါဒီကွဲဒီမွေးတော့ပါလိမ့်မယ်။ဘာကြီးတော့ 3 2ပါ။ 3 2ပါဗျာနော်။ကဲကြီးတွေကတော့ထွက်ကုန်ပြီဗျာနော်။ဟုတ်လေ။မင်းစိတ်ကြိုက်လို့ဘာလို့လဲ။ဒါဘာလို့စိတ်ကြိုက်လို့။ဘာလို့စိတ်ကြိုက်လို့။ဟယ်လိုညီလေဖေးရလေညီကောင်းကောင်းအေးနေဦးညီလေအောင်စီရစီရစီရောင်ရမယ်ပေါ်ကြီးသတားဤဘက်ကနေပေးတာလားအဲ့လိုလားပါလေ3 2ပါကောင်းကောင်းပါနေပထမပွဲတစ်ဆောင်ရပြီနော်ကောင်းပါတယ်ကောင်းပါတယ်မင်္ဂလာပါချစ်ကိုကြီးတဲ့စိုင်းခေါ်သက်ပိုင်ကြီးလေးမင်္ဂလာပါနော်ဒါပထမပွဲပါကြနော်ဖြေတာဟိုဘက်ရှင်းမထွက်ရတော့ဖြေတာဝေးသွားခဲ့နေဗျာနော်မိရတသားကြီးပဲယူမှာလားလို့ဟုတ်ပါဘူးဗျာဘာမလို့ကြောင်ကြောင်ဖြေကြောင်အနိုင်မမဲတော့ချက်ပွားပဲလေလေရပါလေလေရအေးခွေးဖြေကန်လားခွေးဟေးတိုင်းတိုင်းတိုင်းตาตาอีบ้านนี่ตะของยามิเนาะตาตาปฐมปวยโอเคโอเคกุ้ยออจิอ่ะจอยเพชรเอ้ยญีอ่ะเบยอ่ะอยู่มาเลยเพชร6จิอ่ะจอกจอกอ่ะเอ้ยบาลุมุ่นน่ะเอ้ยเบยอ่ะตาตาอีบ้านนี่ตะของยามิเนาะตรงนี้ไม่ตึกหันเอ้ยดาเลยเปียအော်အော်ဒီတော့နေရောင်းဆောင်းလေးအဲ့ဒါတတားကြီးဘယ်နှနေလဲတော့ရောက်လာပါသေးတယ်။ဘာကြီးတွေရှိနေလဲ။ဘယ်နှပွဲကြီးနေလဲ။တို့မရလောင်လား။ဘဘကထိုင်တော့အားနေတယ်။ဘူးစုပွဲအောင်ပုံသွားတယ်။ထိုင်နေခဲ့ဆယ်ဘောက။ကျောင်းဖိုက်ဘာမှမကြားရအောင်ပြန်ပြောပေးဦးနော်။ကဲပွဲရတော့အဖိုင်နိုင်ပွဲပြန်နော်ကျွန်တော်ပြေးရတော့ကြနေပါဩကျွန်တော်တို့ဖြစ်ပူလီကိုရန်ကုန် FC ပြေးရလောလောဆယ်လောက်လောကြနေလို့နော်လောလောဆယ်ကတော့ไลค์ကကျွန်တော်ဖျားသီးပေးဖျားသီးပေးဘယ်မှာတော့
အာမောင်မကြတာဒါလေးညွန်တဲ့စူညံနေအောင်ကခဏမဲရေးလိုက်ခဏမဲရေးလိုက်တသားကြီးပနလီလေတသားကြီးတပေါက်ချက်တသားကြီးတပေါက်ချက်ဘောဘောတော့ကတ်ဘောတော့ကတ်ခင်ဗျားဒီကကြီးများရင်လည်းလည်းကြောင်းနေဟုတ်ကဲ့ပါအာဘောဒီနေဟိုဒီသမီးနေပါမကျေးဘူးလားလူသားသမားတွေနော်တသားကြီးဘက်ကနေပထမဘွယ်2000ရပြီနော်ချမ်းလေးလီမမြချမ်းလေးပါအောင်ဘက်ကနေပြီးတော့ပထမဘွယ်2000ရပြီနော်ไอ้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 ไอ
လို့တက်မလာနဲ့လို့ပြောလိုက်ခေါ်စမ်းအိမ်ကြီးတွေဟုတ်ပြီဟာပြီဟာပြီတော့မှဟူးစားပြောင်းနေပြီဟူးစားလောင်နေပြီလို့ဟူးစားလောင်နေပြီဖားပြင်းကြီးကိုဖားပြင်းကြီးကိုဟူးစားလောင်နေပြီကဲပွဲပြန်စားတော့မယ်ဗျာပွဲဘက်ကိုပဲအာယုံလိုက်ကြီးလိုက်ကြအောင်နော်ကဲမှတ်ကတော့24ပါကူဖိုးရောကုတိုင်းကိုကိုရံကုန်တော့ကြောမရတော့ဘူးမြန်မြန်ပန်ပါလို့တော့ဆူကူမဆောင်မှာဝဲပြီးမှတော့ခိုင်းလိုက်အမကပိုးတူးဖြစ်နေတယ်ညီကောင်းကောင်းအမတ်နေနေတယ်ကိုကြီးမကွာနေတယ်ညီမကွာနေတယ်ညီอะยาไปซ้อมเลยปกป้าเอาไปปูยาหน้าเนี่ยเฮ้ยเอาลงมาไปแล้วจ้ะมาเราซ่าไปโทรเก้มาโพ2บาเก้กูอ๋องซ่าไปเปียเนาะอ๋องๆเนี่ยซ่าไปบาโทรทาเปียนมีฉิซ้ําหมองซีมาเป้ซ่าไปดิตอกชอกไปย่าดาผิดแต่ด้วย5 2บา
The say shit, you know, going on at the say shit, you know. Dadaji, oh, my, eh? Two fiber, my girl. See, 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 Okay, I'm gonna pay two of it. I'm gonna pay two of it. Some of them me to a pit and do a 3 fiber. Amula. Oh, that's right. Yeah, yeah, yeah. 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 Yeah, เอาล่ะเว้ยตะแกชิ้นน่ะกูก็ปะตัดละหมดเอาล่ะเฮียอยู่ว่ะเล่นมาเลยเสียชิ้นตะเล่กูมาแล้วมาบ่ได้กองๆบ่ซันนี่จะเสียชิ้นออกจีเนี่ยตะทองยะพี่เนาะเสียชิ้นเสียกูบ่ไม่รู้เสียชิ้นเว้ยเฮียอยู่ว่ะเจ้าเนี่ยหนีมาหนูไม่รู้ล่ะกูอ๋อครับเฮ้ยบ่มีมา เอาไม่มาเอาไม่มาเนี่ยเสร็จชิปไปพี่รออ๋องๆบ่ได้ครับเอาเนี่ยอ๋อจ้ะพ่อไอ้ป้ายหมดจ้ะเนี่ยเอาไปเอาไปโหดีอ่ะเอาไม่มาเนี่ยเสร็จชิปไปพี่รออ๋องๆบ่ได้ครับเอาเนี่ยอ๋อจ้ะพ่อไอ้ป้ายหมดจ้ะเนี่ยเอาไปเอาไปโหดีอ่ะเอาไม่มาเนี่ยเสร็จชิปไปพี่รออ๋องๆบ่ได้ครับเอาเนี่ยอ๋อจ้ะพ่อไอ้ป้ายหมดจ้ะเนี่ยเอาไปเอาไปโหดีอ่ะเอาไม่มาเนี่ยเสร็จชิปไปพี่รออ๋องๆบ่ได้ครับ
ဖြစ်ခဲ့တယ်ဟုတ်လားအမ်းကြီးကနာကျန်တာကျန်ပါကျန်ပါဘာလဲဘာလဲဘာလဲ38တော့ပေးထားတယ်ကိုကြီးကြိုက်ရင်တော့ယူလို့ရတယ်နော်ရဲတယ်ဒါလေးအောက်ကဲ35ပါမှန်လားစီတာစီတာဟာ36လားဟာ36ပါနော်စီတယ်မှန်လား5ပါဟာ5ပါ5ပဲ35ပါတော့တော့တော့နဲ့ဆန္ဒတွေမစိုးပါဘူးဟုတ်ဘယ်လိုလဲလောင်းတာကြည့်မယ်တော့ကိုရောတက်ကြည့်နေတယ်အဲကောင်းကောင်းမနေ38ရပြီးတော့အောက်ကြီးနဲ့ပရမောက်ရတော့ရပြီနော်ဟောဟောလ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 ာမောင်းနေဝေးအောင်အောင်ဘက်ကနေပြီးတော့ပထမပဲ38ပေးပြီးအပေါ်ကြီးနဲ့အထောင်ရတယ်ကိုလေတထောင်ရတယ်ကိုတထောင်ကောင်းပါတယ်ဝါဒီကမ်းမပြေလို့ရှင်းစောတယ်ဒီကမ်းမပြေလို့ရှင်းစောတယ်ဟာဒီကမ်းမပြေလို့ရှင်းစောတယ်ဘယ်လိုဆုံးရမှာပေါ့ကွာဘုရားတိုင်းဘုရားတိုင်းဒီလိုမျိုးဒီလိုမျိုးတကယ်လို့တိုင်းဟုတ်တယ်ကိုကြီးကိုအောက်ကအဲပြောလိုက်ဆွေးကြောက်တယ်အဲလိုလိုကမှတော့ကိုရှုံးရင်800ရှုံးမှာနော်မရောက်မရောက်ဘာမဖြစ်ဘူးဒီကိစ္စကအားမရှိဘူးဘယ်ပုံမှန်ကြီးကောင်းကောင်းစားပေးပြောင်းထိုးထားတယ်ဗျနော် 35 ပါလုံးချတင်ထားခဲ့ပြီเอ๊ะฉิซ้ําหมองเนี่ยบลอมีดอมีดไม้เดဖြစ်သွားခဲ့တယ်กูยสลิปปุ๊บไปเนาะลွယ်ไปปุ๊บมาเสลิปทับออกนี่ล่ะเฮ้ยสลิปกูกูกองทีนี่นะกูยูยูอตันดูนี่ล่ะสลิปติดนี่เหมือนกันล่ะหลบบ่เน่กูยูเนี่ยสลิปเนี่ยไปพุ่งหนองหมวยไหนไม่ผิดว่ะเอไออยู่ล่ะเกมมันก็รอไฟ3บาออนๆซะไปเปียโหดาเปียมีกองๆมาตินทาเด้เฮ้ยสิทธิ์3บา สิทธิ์3
Okay, sit the river, Magara. What you know, Tim, I'm going to talk about you.Okay, my God, a city river, no? Now we're the water. I'm going to cut that. Oh, have you me? That I don't chop it, I be.Oh, my head. On it, wait, on it. In any way, no, not even. People are young. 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 People are young.你给他们说，这边你阿爸阿爸是。这样子，你不会剪辑。是的呀，有啊。哈哈哈。我不是，那是你要别的，怎么剪辑？来。哎，哦，上面跳起的龙包过了，别的多。谁吧 ？three 吧。Okay, on your sabbat year or she's had a good one. The dolly would no look at you, yeah. No, okay, you know, Mark Quaha, so I did it, but you know, Messina Malaro, no, no, you know, you know, you go to it. I knew that you know, Papa, I mean.不一样，公话都弄多了，好给吧，姐呢 ？OK， 麦干了 ，three seven 嘛。你们一起上，你老不上班。你干么啥？你干么啥的？你知道俺们都哪个呀？哦妈的，哦哦，跟这里个乱穿你个的别闹，跟这里乱穿你个吧的 ，seven three 吧。八五八。哦妈的，八五呀，还八五么八五？Three seven ma, Billy, ma de na de, oh oh, by two two la, chide two four seven ma. Oh boy, ini mengapa? Di cama ni ada bagaimana ni? Siapa siapa? Kau ni, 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 kau ni,什么破吧？这都你嘛，过不给我听嘛？哎呀，要过来听啊嘛，好的，告诉你，刚刚刚那边在哪里？大大鸡刚嘛的，老板的，看看他们有没有。你那谁先到了吗？哪里？机器呗，立马上来带。不输的，接龙来的没有？第二局吧，白面啊，是吧？好嘞，好嘞，好嘞，好嘛的。再来个八五，再来个八五。给，我把布雷达，你把布雷达，要提高米，提高米。好。
ထီကုံမီညီကုံမီဗျာပြိသက်နေရတော့ဝင်းရံကုံတို့နဲ့နော်ဟာတိုင်မိုးဝိုင်လာကျိုးတော့လာတာဗောဒီလေဒီလေကိုကိုရေခုနှစ်ခုလောက်ကိုရေကဲ7ဖိုးပါအမကကျင်းကျင်းရေခုက3ခုလောက်ရတာကောင်းလိုက်တယ်ကွာ line ထဲမှာထိုးထားတာဝေးဝေးသွားခဲ့တာဖြစ်တဲ့တော့8ဖိုးပါအဘူပဲကဲကတ်ဘူပဲ8ဖိုးပလိုက်ကောင်းတယ်မင်းတို့လိုက်ကောင်းတယ်ဘယ်ရောက်ချင်းလုံးပြင်မလေးတွေမလာဘူးလားကိုပကင်းမလာဘူးညီလေးရေနော်ပြင်လေးဆိုဘူးရောစားကောင်းတယ်စားပြီးဝနေတာဖြစ်ခဲ့ပါတယ်နော်ဘူရန်ကိုဖျဲနေပြီတဟုတ်တယ်ဗျာနော်ကိုပကင်းကကြိုက်တဲ့ဘက်ကလောင်းလို့မရဘူးဖြစ်နေတယ်လောက်ပါအောင်မနာไอ้ตองไล่ลาพี่เดี๋ยวโอเคป่ะออมเองกูยิงโหทาพี่ยดุซะพี่โหอ้าวจั่นนี่แกน่ะผิดแต่ตัวไพ่8บาไพ่8บาเดี๋ยวมาကဲအမှတ်ကတော့အိတ်ကောင်းကောင်းကောင်းနဲ့ပဲတင်ပေးထားတဲ့သာသာကြီးကလန်ထုတ်ထားခဲ့ပြီရှုံးပေးလိုက်ကောင်းလို့ရှုံးပေးရဖိုက်အိတ်ပါအမှတ်ကတော့ဘာအားရပါကတည်းဖိုက်အိတ်ပါကြောက်ဂျိုးစုမင်းစေးလိုက်ကြည့်ရကွာအာရုံနောက်လူချားသူချားတဲ့မှနေစေးလိုက်ကြည့်ပြင်းခွာနေဘယ်ကဘာတဲ့လူတွေတောက်တာဂျိုးစုတောက်တယ်ဆိုပဲပြောစရာဖြစ်သေးအာကြီးနေမာကြီးကိုရီတောက်ပါမာတင်ထားပြန်ပြီအော်ဖိုက်တိုးသွားတာဖြစ်တဲ့တော့စစ်အိတ်ပါကဲဘာမဆိုဖြစ်သွားမယ်အမှတ်တွေရောက်ရှိလာခဲ့ပြီစစ်အိတ်ပါကျွန်တော်မှန်ကိုလည်းဖတ်ပေးပါဦးတာသားကြီးအားရှိအောင်လို့ဝေးကိုမှန်နေဖတ်ရတာကျွန်တော်ဝိထုတဥ္စာတော့ဖတ်ဖတ်နေရတယ်စိတ်ရှိပါတယ်ဗျာကိုမှန်ကိုတစ်ခါဖတ်တိုင်းကျွန်တော်ရေနှစ်ခုလောက်တောက်ရတယ်ဗျာစတာပါနော်ချစ်လို့ဝင်ရေးပေးတဲ့အတွက်ကျေးဇူးပါတော့သားကြီးမာဂန်ပြိတ်တဲ့ကြီးမာတင်ထားပြီကဲနိုင်စပါဝေးသွားခဲ့တာပြည့်ညင်တာစပတ်ကောင်းမှုရတဲ့ချင်းဒီခက်ကနေဟမ်တိုက်ကွန်ကိုယူလိုက်ရောင်းပြီဟုတ်တယ်ကြောင်ပါလားတော့တော့မဟုတ်တော့လည်းထိုးလို့ထိုးနေသူစိုးလို့ပဲခိုင်ရတာပဲအချိန်တော့မေးရဟမ်မေးမေးခိုင်ပါခိုင်ကြရကဲအောင်စပစ်ဗျဟောင်ကောင်းလိုက်ရဲ့စားလိုက်ဟောင်ကောင်းမာနေနာပြီတာတာကြီးဝေးသွားခဲ့တယ်ဗျာနော်ကဲတန်းစစ်ပါအမကတော့အမလာလာဘောတကြီးပါလဲဟာဘောကင်းရယ်ဖန်နေရဲ့မှောင်ကိုဖတ်ချင်မှုတဲ့ဖန်နေကိုပဲခင်တာပါတယ်မနောက်ပါနဲ့ညောင်းလို့ကိုကြီးညောင်းလို့အမအောက်မှာထိုင်ပြီးလွင့်နေလို့အဲ့ဒါကြောင့်ခါရီပါကိုကြိုက်လိုက်ခြေထားပြီးတဲ့ကိုပကင်းဟုတ်ကဲ့ပါရာဇာကြီးကျေးဇူးပါနော်ကက်တန်စစ်ပါဗျာအမကတော့ချက်ပါကိုပကင်းကိုပကင်းတက်ခါဘောအော်တသားကြီးဖေလိုင်းနဲ့ပဲကြည့်ပြီးထိုးနေတယ်ဗျာနော်ဟုတ်ပါဘူးဒီအမတ်ကြီးအမိုင်ခဲ့တာပွဲပေါင်းရေတို့တော့မဟုတ်ဘူးဘောအဲ့ဒါကြည့်ရအဲ့လိုမျိုးကဲစစ်တန်းပါကောင်းပါတယ်အောင်အောင်ဘတ်သွားခဲ့တယ်ဗျာနော်ကျေတို့ကျန်းစစ်ပါချမ်းလေးမှန်နေတော်တော်မှန်လာပါလားဂျိုးစိုးပြောင်းနေတယ်လို့ပဲနော်
ma ho paura, no? Cu bà kia son nè mè nè mè tù tì chà phà bì rè, bè yò mè gì lâu bà nè. ไปๆที่จ๋าครูตะมอดได้อีกอ่ะเนาะครูตะมอดอ่ะได้อีกอ่ะเนาะโทยินมาดูเดี๋ยวอยู่ดูไทยครูตะมอดนี่มาไปก่อนเลยนี่ชินเนี่ยบายๆดิไปๆโอเคมากก็รีมาร์คกว่าเนี่ยอู้ส่องนี่ขึ้นเลยเนี่ยเนาะดันเซฟไปมามิชินเนี่ยบายๆดิครูนี่ครูบะเกนโดนๆๆเนี่ยครูบาให้หนอกพี่ ไม่อยากตายเลยสัญญาแล้วเนี่ยนะปวยอ่ะเข้าได้เลยสุดแล้วปวยอ่ะโฮเซลนี่ทุบกูโบดงล่ะแต่เมไม่จิได้งาก็ไปกันจิเลยจ้ะโบดงไข่ไว้สุดแล้วฮะไม่ได้ไม่ได้จิเลยโอเคงาเปลี่ยนจิเอาหลุดเทไล่တော့บ่อีไปก่อนโจ๋ว่าตับมาลุดๆๆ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 ๆ
လည်းမရှိဘူးငါသာထက်နေဒီလိုပွဲမျိုးကြည့်ကျင်တာလည်းဟုတ်ပါတယ်ဗျာနော်ပရိသတ်တွေလည်းတကယ်ကိုတော့ငြိမ်သက်စွာနဲ့ဒါမှင်သက်ပြီးကြည့်နေရတဲ့ပွဲပြီတသားကြီးစားပဲပါပါတယ်နော်ဟေးဆေးပန်လေးပါမှာဆေးပန်လေးပါမှာဗျာနော်အခုကို3ထိုင်တယ်အခုဒီကမှကြည်သေးတယ်ကဲတသားကြီးစားပဲကတော့တမတ်ရရှိသွားခဲ့တယ်ဗျာနော်လေဒီမှာလုံးဝတမန်းစင်ကြီးပါတယ်။ဒါပဲပြောတာ။အော်အော်။ကံခွဲတယ်။ကောင်းပါတယ်။အလေးပါဆေးပါမ။ဒါပါဒီလိုလုံးကြီး။တမတ်ချက်ရွာလို့ရပါဘူး။ဒီမှာတင်ပြ။သူတို့တမတ်။ဟိုးထားပြန်ပြီ။ကောင်းကောင်းပါနေတာနဲ့တမ်းပေါ်မှာပဲသသားကြီးကောင်းပါတယ်။เซมันเลบามาครับว่าตุชิโนตุกุชิโนตุนี่แหละดอซูนี่บีครับไปเป็นนงยาแล้วก็ไปเอามาดิกองๆนี่ไม่กองละกองๆนี่กองมาเลยเนาะไปเนี่ยบลาวเลยอาซีเดไอ้เจ้าบ้านไปเนี่ย5ใบ8เนาะนี่เนี่ยจอทั้งละ4รอบไม่รู้รอบဆိုတော့ငါကောင်းတယ်အစ်စစ်ဆော့တယ်တမချင်းစီသွားกว่าဟုတ်ကဲ့ပါပြောထားပေးပါမာတင်ထားပြီးတသားကြီးကောင်းပါလေဦးချစ်သမားဆေးဘန်လေးပါမှာပဲဗျာကောင်းကောင်းပရိသတ်တွေတိလို့မှတ်ပေးပါမင်းမှခိုင်းနေမှတ်ရလားလို့သူတို့ဖုန်းနဲ့သူတို့ကြည့်တဲ့ဟာကိုသူတို့ဖုန်းဝယ်တော့မင်းပစံဘလောက်ဆိုင်လို့ချမ်းလေးချမ်းလေးတောင်းစားဟုတ်တယ်လို့စီတူရင်းရင်တော့ကြည့်တဲ့လူတွေအကုန်လုံးဝိုင်းဆဲလိုက်ရင်ပေးရ10နှစ်ကိုမဟုတ်ဘူးလို့10ကဘာလောက်ပါနော်ဘာမှအထီးပါမှာပါခဲအမကတော့7 11ပါပဲဗျာအဲ့ဒါစပိတ်ပဲအဲ့ဒါစပိတ်ပဲဟေး8 11ပါမှာအစားပြီးဒီကတော့အလုံးလုံးလာခဲ့တာတွေ့ရတယ်ဗျာနော်။ဘာမင်းအပြိုင်မှာမမကြည့်ရင်ညနေမှာ
တာပဲဒီဝင်တလို့တည်တော့မယ်ခေါင်းပါနဲ့အောင်းအောင်းဘယ်这个都放在这儿吧你往这个我往沙贝比刚刚密度比把你插给比好嘛的大大鸡不漏被豆插给的哎来吧嘛哎来吧嘛好嘛的ဒီလေးမာတင်လာပြီဝေးသွားခဲ့တာဖြစ်တဲ့အတွက်နိုင်လေးပါပါ။အေးဘာမဆိုဖြစ်သွားနိုင်ပါလေ။နိုင်လေးပါပါ။ဟုတ်ဟုတ်။အဲဘောနော်ကြီးလေး။အဲဒါ။ဟောလို့လည်းမညာတော့။ဘယ်တော့အော်အော်လို့ပြောတာတစ်ပတ်စီတော့ခိုင်းနေရ။ညာတာဘာလို့ပြောညာလာလဲ။သူကမလား။နိုင်လေးပါပါ။呀呀好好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 好ကျင်လေးမာနေတာပြီကောင်းပါနေအောင်အောင်အလေးပါနိုင်ပါမမတော့မမတော့ဒီဆက်ကြည့်ကြောဖလာဖလာကြည့်ရအောင်ကျင်းနေပြီရုပ်ချလိုက်ပြီကောင်းကောင်းမာနေရတဲ့အသာကြီးကောင်းနေပဲတိုက်တယ်လေဗျာတက်မယ်ဟိုးရက်ဆက်တယ်ဗျာနော်ကျွန်တော်တို့ဆရာရှိဘရောထောင်ကဟိုင်းဘောနိုင်ဒီဒီထောင်ကမျိုးလေးချက်ရှိတယ်ကဲမကတော့နိုင်လေးဘာမှာဖနိုင်ဖမ်းပြီနော်တက်လာဟောင်းပါတယ်ဘာအောင်ရဲ့ကန်ချင်းလေတကယ်ကိုကောင်းလေဗျာလုံးစည်းကိုကန်နေရနော်ကဲကြိုရဲ့ညာလာဟုတ်တယ်ဟုတ်တယ်ညီလေးဟုတ်တယ်တက်နိုင်အောင်အောင်18 5000လောက်တယ်ဟုတ်ကဲ့ဘောစီရေဟုတ်ကဲ့ဟုတ်ကဲ့နော်ကဲအောင်18 5000လောက်ပါတယ်ဗျာနော်ဟယ်လိုမေးလေပါစက်ရောဆိုးနေကဲအောင်ဘာကတော့18 5000လောက်ရှိပါတယ်အေးရှင်းမတမကြီးမဆွဲလေးချုပ်ပြောင်းထိုးထားတယ်နော်ကောင်းကောင်းမတင်လာပြီပြင်လေးမိသွားပြီဝေးကဲဝေးသွားခဲ့တာဖြစ်တဲ့တွန်းနိုင်လေးပါပါပဲခဏနိုင်ဝင်ရေဟုတ်ပါတယ်လို့နော်တော်ကြီးလေးလည်းသိမပြောနိုင်တော့ကြီးဒါပင်မန်းသွားပြီနော်ညောင်းကလည်းညောင်းတယ်ဆိုတာထိုင်လွင့်နေရတယ်ပြောပြီးဆော့ရေပြည့်တိုက်ရေကျောင်းနေတယ်ဘာလို့သူ့ကိုဝင်လိုက်ပြီအော်ဟိုးတဲ့ပတ်စံလွှဲလိုက်ပါလို့နော်ကိုကြီးတော့50တရာတော့မကင်နိုင်မင်းနဲ့ချက်ပေါင်းကြီးကိုမှန်းရဲ့နော်ဘုလုံးကူဆန်းကမပန်းကြီးစပေါ်လာတာဟုတ်ပါတယ်ဗျအဲ့ဒါပဲကောမာတင်လာပြီဟာအော်ကောင်းလို့ပါလေဗျာနော်ကျွန်တော်တို့အဒီဆောင်ရတယ်ကိုပကင်းဒီမှာချင်းလုံးအင်ဂျင်တွေမှာလို့ရလာတယ်ရပါတယ်ညီရေနော်ဟိုကဝစ်စီအောင်ရှိတယ်ဟိုကဘာပြေးရမလို့ကျွန်တော်တည်းလာတော့တော့ဆုံးရအောင်ရမယ်နော်မာတင်လာပြီကောင်းလို့မာတယ်ဗျာတွေးနိုင်ပါတွေးနိုင်ပါဩဩကြည်လို့တယ်ဗျာနော်ဩပြေတာများတယ်ဒီနော်ပေါ့ကိုရတာကိုရတာ
啊，就都啊，这边呢，对吧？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 喂，哎，加把的票，吼，来嘛！加油！给妈个了，好奶嘛呀，喏。我那边米，刚刚妈的那边，大大鸡尾多给边米边。乖，来嘛！来来来来，这边。给，乖，来嘛！呀，老的老的，你瞅他出来没？大姨，不要怕，没啥的嘞，兄弟。乖嘛，好嘛的，来乖嘛。小姨，小姨，那那后边个三百元嘛有嘛了？我咋那个有？谁的？跟哪一波一嘛边呢？你妈的那边，哦哦，白没叫那皮的着真波一嘛？10 point 嘛 10 point 给妈妈 10 point 嘛别闹这边在江南的红的呀三百盘他那一个喂这喂多了 PK 的多 one point 嘛给 one point 嘛呀那他一百多多了 PK 多 point 我嘛乖，我嘛呀。他来修，到哪来修？马里来比，这里米多比，这里马里哪里？哦哦，哦马里七三毛不落米多了，皮得多王乖嘛。你。大伯，大伯，大伯，不要了。眼里，我在看。你多比的大气，眼里边的啥比？好嘛的片，那不好的那飘飘那边呢？哎，过去怎么看到光？哎，不爱我嘛？这他妈跟刚掉起。我好玩，老的。我好玩，老的，玩的牛逼。好哥，马的来比。好马的在打鸡，我快嘛。给 one point 嘛，变球股，变八的，哇，都是来哇，去都弄了，哇，哇嘛，给 point 哇嘛，别那白里球吧。没有。
ตะไดบะกันนี่มาอยู่กันเนี่ยโอ้ป่วยยาวนี่บาบีเด้อเนี่ยกองกองมาดิไล่บีอ๋อมาดิอเล่บ้านป่วยมาบ่มาสู่ผิดตัวနိုင်นี่เด้อเปียเนาะ เย่ครับบ้ามีซิงค์เลยเรียอยู่บ่ไหนบ่หรอกอ๋อดูเล่อ๋อดูอ๋อชิบูจิบะไม่อยากอ๋อว้าของมาเลยพี่เนาะจรเราด้วยป่วยเล่บ้ามาโอเคลงแค่ที่เหรอนะกูรู้กูรู้เอาไว้อยู่แต่ก้าถอดเลยกูรู้จะทําจะเอาไว้เจ็ดนี่ล่ะเย่เด้บ้ามีของกองมาดิครับพี่ แกเวทัวเกราผิดတော့ปฐมป่วยซินโกတော့กูยังกูอัพซีอ่ะเป็นอนัยยาชีทัวเกเนี่ยเปียโอเคโอเคๆโอเคจรเราจาป่วยตะป่วยวินเมเนี่ยเปียเนาะป่วยน้าเมเนี่ยเปียเนาะตะป่วยน้าเมเนี่ยเนาะจรเราอีตะป่วยจาป่วยตะป่วยนาปีมา